ပေါ်တဲ့ရာဒီတုံးကတနစ်စာတိန်ဖို့အတွက်ကြိုကြီးခဲထားတဲ့ချင်မောင်လေးကိုပြန်ဖြော်ပြီးတော့မှကြော်ပါမယ်ချင်မောင်ကြိုပြီးတော့မှခဲသိမ်းတဲ့နီလေးကိုတီးချင်ရင်တော့ဗီဒီယိုရဲ့နောက်ဆုံးလေးမှာထည့်ပေးထားပါတယ်ရှင်ဝက်ခောက်ကြော်ကိုပွက်ဆူနေတဲ့ရေနွေးလောင်းထည့်ပြီးတော့မှဝက်ခောက်လေးအားလုံးရေထဲမြုပ်နေအောင်ဒီလိုဖိပေးထားမယ်10မိနစ်ခန့်ကြာလို့ဝက်ခောက်လေးတွေပျော့ပြီးပွာလာပြီဆိုရင်ရေစစ်ပေးထားပါမယ်ရှင်စီလေးပူပြီးဆိုရင်ကြက်သွန်နီလေးတွေထည့်ပြီးကြော်ပါမယ်ကြက်သွန်လေးတွေ6ထွေပြီးတော့မှအယောင်ပြောင်းလာပြီဆိုရင်မပီးနဲ့ငါးငံပြားကြီးထည့်ပြီးတော့မှမပီးတွေကြည်တွန်းအောင်လို့ဖိချေမွေကြော်မယ်မိနစ်ဝက်ခန့်ကြော်ပြီးပြီဆိုရင်ပစုံ6ထည့်10မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့ငရုတ်တီးစိမ်ရောင်တင်မုတ်ထည့်ရေစစ်ထားတဲ့ဝက်ခောက်ကြော်လေးနဲ့ညှစ်ထည့်ရေထည့်ပြီးတော့မှ2မိနစ်3မိနစ်ခန့်ကြော်ပါမယ်ရှင်ပြီးပြီဆိုရင်တော့ chicken powder စားနဲ့ချင်မောင်လေးတွေထည့်ပြီးတော့မှနှံ့သွားအောင်လူတလူမွေကြော်ပေးပါမယ်9မိနစ်10မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့နန်းနန်းမင်းလေးတွေဖြတ်ပြီးထည့်မယ်10မိနစ်ခန့်မွေကြော်ပြီးပြီဆိုရင်တော့ချင်မောင်ကြော်လေး3ဆောင်ဖို့အတွက်ပြင်ဖြစ်ပါပြီရှင်ချင်မောင်ကိုရေများများနဲ့စီပြီးရင်တိတိကျကျရေစစ်ပေးမယ်တန်းနိုင်သမျှရေစစ်ပြီးရင်တော့ချင်မောင်လေးတွေချက်ပြုတ်အသုံးပြုတဲ့အခါမှာချွတ်ချွဲအီလေးဖြစ်စေဖို့ဒီလိုမျိုးလက်နဲ့ဖိနေချေဖြတ်ပြီးမှစတင်ပြီးအပူပေးပါမယ်ရှင်အတော်လေးနွမ်းကြွေသွားစေရန်အတွက်ဖိချေပေးပါမယ်ရှင်ပြီးတော့အဖုံးလေးဖုံးပြီးအလေလက်မီလေးနဲ့အပူပေးထားပါမယ်ရှင်အလေလက်မီလေးနဲ့အပူပေးထားပြီးတော့မှ2မိနစ်ခန့်ရှိပြီဆိုရင်တော့ဒီလိုမျိုးအောက်ဘက်ကချင်မောင်လေးတွေစပြီးတော့မှကျက်လာပြီဖြစ်ပါတယ်အဲ့ဒါဆိုရင်တော့နောက်တစ်ခါကိုလှန်ပေးပါမယ်ရှင်ဒီလိုအောက်ခြေတက်သွားရင်ဆိုရင်တော့ဒီလိုမျိုးလေးချစ်ပေးပါမယ်ရှင်ကျွန်မကရေတက်နိုင်တဲ့များကုံစင်အောင်စစ်ပြီးတော့မှအပူပေးတာဖြစ်တဲ့အတွက်ရေခမ်းတာတော်တော်လေးကိုမြန်ပါတယ်ရှင်ဟိုဖုံးလေးဖွင့်ပြီးနောက်10မိနစ်2မိနစ်ခန့်တိတိကျကျမှွေပြီးပြီးချင်မောင်နေထားလေးရလေဒီလိုမျိုးလေးဖြစ်လာပြီဆိုရင်တော့မီလေးပိတ်ပါမယ်ရှင်ကျက်သွားပြီဖြစ်တဲ့ချင်မောင်လေးတွေကိုတိတိကျကျအေးခံပြီးပြီဆိုရင်တော့ဒီလိုမျိုးအိတ်လေးတွေကိုထည့်တာပဲဖြစ်ဖြစ်မိမိအစင်ပြေဘူးလေးတွေကိုထည့်တာပဲဖြစ်ထည့်ပြီးရင်ရေခဲတစ်တားခဲတဲ့အစင်တွေထည့်ပြီးတင်ထားနိုင်ပါတယ်ရှင်အနည်းဆုံးတစ်နေ့ခန့်အထားခံပါတယ်ရှင်